ဒါတကျန်တော့ကျွန်တော်ပြစ်ကြသွားတဲ့ drone လေးပေါ့နော်ဒါလေးပြန်တွေ့ပါတယ်ပြန်တွေ့ကလေးတယောက်ကသူကစားနေနေကောက်ရတာဆိုတာပြန်ရတာပေါ့နော်ပြန်ရလိုက်တဲ့ဟာလေးပါဘာကြီးကြီးမှပျက်စီးသွားလေဆိုတော့ပထမတစ်ခုပေါ့နော်ပထမတစ်ခုကတော့ကျွန်တော်တို့ဒီကကင်ဘယ်ကင်ဘယ်ဒီကောင် rubber လေးတွေနဲ့ထိန်းထားတာ rubber တွေပြုတ်ထွက်သွားတယ်အဲ့လေကျွန်တော်ကငါကပြန်တက်လိုက်တယ်ပေါ့နော်ပြန်တက်လိုက်တယ်ပြီးတော့ဒီကောင်လေးဟာသွားတယ်ဟာတော့တာလေးလေးကျူးတာပြူတာမရှိတဲ့ဒီကောင်ပြန်ကတ်လိုက်လို့ရတယ်ပြန်ပြီးတော့သူ့အန်လေးအန်ဝင်ကွင်ကြပြောင်းပြန်ထည့်လိုက်ရင်တော့ငြိမ်သွားပြီးနောက်တစ်ခုကဘာတော့ဆိုတော့ကျွန်တော်ဒီတော့နခုတည်းရဲ့ဒဏ်ရာရှိရနေရပေါ့နော်ဒီကောင်ကြီးကဒါအဓိကဒီကောင်နဲ့ရိုက်တဲ့နေရာဖြစ်ပါလိမ့်မယ်ဒီကောင်ကွဲသွားတယ်ကောင်ကွဲသွားတယ်ကွဲသွားပြီးတော့ဒီအပေါ်အဖုံးပေါ့နော်ဒီအပေါ်အဖုံးဒီအပေါ်အဖုံးအပေါ်ပိုင်းကဟာသွားဟာသွားပြီးတော့ဒီကောင်ကြီးကဟာစီဟာစီဖြစ်နော်အဲ့ဒီလေသူအဝင်ဝင်ကြပြင်ကြလိုက်တော့ကြာသွားဒါပဲပြီးရင်တောင်းမနေပရိုပယ်လာလေးလစ်သွားတယ်ပရိုပယ်လာဒီကောင်ဆိုတာလုံးဝကျိုးသွားတယ်ဒီကောင်နဲ့ပယ်သွားတယ်ဒီကောင်ကတော့အကောင်ပဲအဲ့ဒီကတော့ကျွန်တော်ထင်တယ်ဒီကောင်နဲ့ပဲတိုက်တာပဲအဲ့ဒီကဒီကောင်နဲ့တိုက်တာဖြစ်လို့ဒီ body ထိသွားတယ်ပြီးရင် gimbal ကကင်မရာ gimbal ကျိုးပြုတ်သွားတယ်ဒီနှစ်ခုတော့ကောင်းသွားပြီဒီကောင်ဆိုလည်းနည်းနည်းလေးပယ်သွားတယ်ဒါဒီဘယ်ချက်နဲ့ရိုက်တာပေါ့နော်အဲ့ဒီကဒီဘယ်ချက်နဲ့အပင်ရိုက်တာဖြစ်ဦးများဟင်ညတော့ပြန်တော့ရောက်သွားတယ်ကျွန်တော်ဒရုန်းသမားတွေရဲ့ဒရုန်းမောင်းတဲ့လူတွေမှာဒါတန်ရုပ်စင်အရှိဆုံးပစ္စည်းလေးပေါ့ဗျာကိုမောင်းနေတဲ့ပစ္စည်းပျောက်သွားတာပြက်သွားတာအရင်ခံစားရတဲ့အလုပ်တစ်ခုပေါ့ငါမောင်းတာပဲဖြစ်ဖြစ်အပိုင်မဲ့မောင်းသူများခိုင်းလို့ပဲမောင်းနေတဲ့အချိန်မှာကိုကန်နေတဲ့ပစ္စည်းကိုကိုပစ္စည်းလိုပဲတန်ဖိုးထားတဲ့ကြားရဲ့ကိုပစ္စည်းလိုပဲတန်ရုံးစင်ဖြစ်တဲ့ကြတာပဲဟမ်ပြန်တွေ့တော့ဘာပြောပြောဝန်တာပါလေကောက်ရတဲ့ညီလေးလေသူမဟုတ်ဘူးပြန်ပြေးလိုက်တယ်ကျေးဇူးလဲတင်ပါတယ်နော်အဲဒီက SD card လေးဆိုလဲကျွန်တော်ကောင်းပဂရီတိုင်း SD card ထဲမှာ data တွေတော့မှပြန်ပါနိုင်သေးတယ်ကျွန်တော်ဖွင့်တော့မကြည့်ရသေးဘူးဒီမှာနိုင်ငံအမိချင်းနေရဖွင့်ကြည့်လို့မရသေးလို့ပါဟုတ်ကဲ့ပါအဲ့ဒါလေးလည်းပြောတော့ပါဘာပြောဆုတ်ခါမှဆိုပျက်ခါမှပြန်တွေ့တဲ့ဝန်တာလို့